Vin Van Dyke, you ain't take my name, take the Vin Van Dyke. We ain't case got shooting at you. Got it, the Vin Van Dyke. ဒါမှမဟုတ်နဝင်ပြန်ရှိလိုက်တာဖြင့်ဟုတ်ပါဒီပြဆိုတာနဝင်ချိုးတဲ့အမျိုးကိုလိုက်တာဗျာဒီလိုလားဗျာဟုတ်တယ်ဒါကြောင့်မလို့အစောနှိတ်เสียအစံကပြားတွင်နဲ့ပေါင်းလိုက်ပြန်တော့ကိုစိတ်နှစ်ဖြာချမ်းသာဖို့အကြောင်းဟုံးပါပဲလွမ်းတရားကောင်းတာကလေးတွေတော့ဖြင့်တွေ့ကစီမံတွေ့ကစီမံ ဒါသာရေကောင်းဆက်ပါခမရမှန်ပါဗျာကောင်းဆက်နေဖွဲ့တော်သားတွေပါဗျကိုကျေကြီးဗျာဖိုးပေါ်လာခမရဖေးဦးရွှေသွေးကျွန်တော်များခြံလေးကြရထုတ်လေးနဲ့သဘင်ပန်တိုက်စီစဉ်ကနေနောက်နောက်ဆိုလေအကအလှတွေပြီးပြန်တော့နိုင်ငံကျော်မင်းသားများရဲ့အော်ဘရာတွေပျက်စက်တွေလွမ်းစရာဆွေးစရာလေးတွေမှတ်တမ်းတင်မှတ်တိုင်ထူခဲ့တဲ့ဇာလန်းလေးတွေကိုဒီသဘင်ဗန်ဒိုက်ကန်နေပြီးတင်ဆက်အောင်ပါပေါ့နော်မှန်
ါတယ်ပေါ့ဟုတ်ကဲ့အစိုးနေဆရာအစံကဗျာတွေနဲ့ပေါက်လိုက်ပြန်တော့လို့အိတ်ကိုစိတ်နှဖျားချမ်းသာဖို့အကြောင်းပါပဲလွမ်းတရားကောင်းတာလေးတွေကိုတော့တွေးကြစီမံချုပ်ကြည့်ပြမခမရသဝင်တခမ်းချုပ်ကြည့်ပြမခမရသဝင်တခမ်းတခမ်းချက်ပြေးဆောင်ချက်ပြေးဆောင်ချက်ပြေးဆောင်မမပြေအစိုးအတိအကတွေကလည်းစမ်းလိုက်တာကဟာရီချန်နယ်ကထွင်လာတဲ့ကျွန်တော်မြားရဲ့သဖင်းဖန်တိုက်ဆိုတဲ့အစီအစဉ်တစ်ခန်းကျွန်တော်မြားကပါဝင်အမှုတော်ထမ်းလာအမြင့်အစ်အသွင်းအစ်တွေနဲ့ရှုမြင်စရာပေါင်းကိုဖြင့်ကြွရောက်ခါရှူဇန်းလာပါတော့ကျွန်တော်မြားရဲ့သဖင်းတစ်ခန်းမြင်စမ누빈냐예지정마퇴미몽토루아괴따통아까우따땡시지옹너베챙베갈라마마클라우마산마포마변매네따원제게자래따빈니아방고링가시타옵야초띠띠라이다가페이우슈디라카냐오빠고보라카냐아묘다먀마루또보아시야모조사가잣지트윈호케마가비딘따욕딘뱌마핀보도원아사마하원레야자원뇌ကဗျာအဖွင့်ဝင်ကြည့်ရပါပါဟုတ်လားဗျာကျွန်တော်တို့ရဲ950နိဗ္ဗာန်မကျင်အကမျိုးကအဆုံးဆုံးအတင်းမျိုးကအဖုံဖုံနဲ့ကြွလာသမျှတကားတော်ဝါကိုဖြင့်အနှစ်သာရအကြောင်းမငင်းတာမကောင်းပါပဲနဲ့
ตาดูรีกานี่เปาะปั่นบุกุญญามามล่ะพี่อ๋อบ่ไปอ่ะมาบ่อ๋อๆทอบนาเยด้วยเราอ๋อบ่ไปอ่ะมั้ยเปียโอเคเอาหลุเลยเราเราตะเพียนปัญญาสู่ดาหละเปียโอเคอภิดีสู่ตัวดูบ่ไปอิมตันมาคักแค่นั้นๆล่ะบ่ดิมันเนี่ยนะวนเปลี่ยนแล้วสิล่ะบ่ดิเปียโอเคหละเปียตาดิกูเราตะเพียนบันไดกานี่ฉันเนี่ยกิมีตาดูเนี่ยเสียดาเมตตาดิเนี่ยฮอตะไหนไงลูกจี้ชูเลยอ๋อทุ่ลุ่นนี่ไม่หุล่ะนี่เลยฉะจี้เอ อนุปัญญาตะมั้นจ้องกูมะนายก้องเนี่ยกีตปอเป็ดๆเนี่ยนั้นสินลายเองเนาะจารย์เราทิ้งได้ยามแต่ตาวินนี่ရှိတယ်ဗျာမှန်တယ်ပါဗျာပြစ်ပေးရမယ်မဟုတ်ဘူးလားရိုးရအောင်ချစ်တယ်စမို့ကြော်ဟေးမှန်လားဗျာဩဘာပေးရမှာပေါ့ဗျာဟုတ်ပဲဟုတ်ပါတပင်းပညာရှင်အတ္တတကယ်ပြစ်ပယ်လို့မှမရတာမှန်လိုက်တာကြီးလေတပင်းပညာဆိုတာစာလုံးကိုစီကုန်းကအခရာထိုးတော့မြမတပင်းကိုပြည်တိုင်းကချစ်ကြတယ်လीဗျာမှန်ပါ
jaja padre ya. Oh, kong lagi dah ya. Kuro zatmar bilai jadu empyalu. Mahadabaya atuat do, jilemi bahaya biar. Jilemi, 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 cuci, jilemi biar. Dah jauh mahadabaya masih ada, ayu mama bu, terlihat zane, teribiga, adi leka jawab tu kubudi ye. Mana bu biar? Siati mana jazuin tua kali sih jilemi biar. Okay. Tiada ku siati, jazuin mah apa dah dalu amiti, wisi mah macutan kanzani araga, tapi zade tak. Dah ku leh teri cakap ti melaya melibya. Dah jauh siati dia, tiada sih siati biar lo. Sama tetu kata cincin, mesin tapai ozapi, piora licaro le, tiang apa, tiang suara lugu saya lukai, ni araga pawan eda nai ni lo, tiang ni ada musura, wila wiba bebia. Dah jauh, tapi mereka, saya ada mama bodoh, ti be aja mepi pada kusi aru ye. Okay, kalau hada ni gule kulu biar dole, sari beri halam ya. Okay, tiang mosi deh cima, tiang mosi deh zaga biar de, mingla si deh cima, mingla si deh zaga usua bade. Halam ya, ayo mingla bang ne biar zong doa biula. เดี๋ยวเราจะนอนหน้าบ้านว่ากันไอ้ขันยามาตัวไปบุลาบีฮะไอ้เด็กไอ้เด็กจะนอนหน้าบ้านว่ากันนะเสบียงลูกจะมาดูบีฮะไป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 
ဟုတ်ကဲ့ခင်ဗျာတောင်းဝန်ကြပြီလားဗျာဟုတ်ကဲ့ခင်ဗျာတောင်းဝန်တာရမင်းနဲ့လုပ်ငန်းတွင်ကျသဖြင့်တည်းဒီလိုဆိုတော့ဗျာမှန်ပါဗျာသဖြင့်လို့ အမြင်လွယ်ပေးမဲ့တကယ်လို့ဟုတ်ခဲ့လားဗျာဒီလိုလားဗျာဟုတ်တယ်ကြောင့်မလို့ရောမင်းသားလေးကချစ်မိပါပြည်သူပေါင်းတို့ကိုဖြစ်လိုတာပေးလို့လေးစားရကြတယ်ဆိုတဲ့စကားနဲ့အညီမှန်ဗျာလိုတာလဲပေးမယ်လေးစားရလဲရအောင်တင်းလာကောင်းနေတဲ့ဒီလိုဖို့တော့မကြည့်ကြပါဘူးလားဗျာကြားပါရစေဆွမ်းပါဟင် Tewa, shui puero, shui alien.
Thank you.
ဖေဦးရွှေသေးအော်ဒါကတော့မြို့ရွှေမန်းသားရဲ့ညီတစ်ဖက်ဟုတ်ကဲ့ကျော်မင်းသားလေးဇွဲမန်းဟိမ့်ပါပဲဗျာမှန်ပါဗျာဇွဲမန်းဟိမ့်ဆိုတော့သူ့ပါပဲခမသူ့ပါပဲလူတကာဆွဲအောင်တော့ကြိုးစားသွားပြီမြင်ရပါပြီဗျာအော်အကလာနှစ်ဌာနမြင်ရတွေ့ရကြားရပါပြီခမဟုတ်ပါဗျာတွေ့ရပြီးရဝါစားချေပွဲစကားမြို့ပြည်သူများနဲ့ဘယ်လိုပြောကြမှာဆိုတော့ဖေတို့ကျွန်တော်မသိရသေးပါခမမသိရသေးပါကြားပါရစေဦးဖေဆရာကောင်းတစ်ဖက်ပန်းကောင်းပန်းနောက်ဆန်တစ်ဖက်ပင်ပေါ့ဗျာဟန်တဝွန်းဝွန်းပေါ့ဖေလေရေကောင်းတို့မြည်သည်မြင်းကြောင်းလက်မလွတ်ပါဘူးဆိုတာလို့ပေါ့ဟုတ်ကဲ့ဒီလိုလားဗျာဟနဲ့အလှကိုထင်ကြရတင်ပြသွားတော့တော့မြင်ကြပါပြီမြင်ရတွေ့ကြပြီဘဝင်ကြလောက်ပြီထင်ပါရဲ့မှန်ပါဗျာအကလာမြင်တော့တဟဇာတာကြာပါသေးဟုတ်ကဲ့ခေါ်ကပေးမှလေးသားရကြတကိုမှန်တော့ဗျာအဲ့တော့ယောမင်းသားလေးဇွဲမှန်ဟဲ့နှလုံးသားကအပြုံးစကားဘာပြောကြမလဲလို့သောတာနာဆင်တရားဘာအခါမှာခမရတို့ကျွန်တော်တို့ကနောက်ဆုတ်ပုတ်တာသားလေးရဲ့မေတ္တာစကားနာကြားကြပါစို့လားဗျာရပါပြီခမရကျေးဇူးရှိပါဗျာချစ်เสียကောင်းတာကိုဗျာဟုတ်ပါဗျာတပင်ဗန္ဓကဏီမွေးထဲလွယ်တဲ့သားတယောက်ပါပဲဟုတ်ကဲ့ရွှေရှင်မသားမောင်ဖိုးကြီးရဲ့သားတစ်ဖက်အရင်ကိုဗျာဟုတ်ကဲ့ခင်ဗျာဘလို့အကအလှတွေနဲ့တင်ဆက်ပြမလဲကြည်ကြအောင်သူဗျာကြားပါရစေခင်ဗျာလေးလေးတွေရေသားလေးချန်နဂင်ရုပ်တန်လိုင်းကကြည့်ရှုအားပေးနေကြတဲ့ဟုတ်ကဲ့ပရိသတ်တယောက်ချင်းစီတိုင်းနဲ့ပြည်သူအလုံးပေါ့ခင်ဗျာဟုတ်ကဲ့ကိုစိတ်နှပြချမ်းမာချမ်းသာလို့ဘေးမရဝေးကွာအေးချမ်းသာရကြပါစေလို့နော်ကောင်းလိုက်တာအဝေးရဟုတ်တူမြစ်တံပြပြုတာပဲခင်ဗျာကောင်းတယ်ဟဲ့စိတ်တဒုက္ခကာယဒုက္ခနှစ်ဌာနနဲ့လည်းပြည့်စုံကြပါစေလို့မြစ်တံမြပို့သားရတယ်လေးလေးနားလိုက်ကြဗျာကောင်းလဲဗျာထွက်လာတော့နာမည်ပေးလို့ထမင်းကြွတဲ့ကျေးဇူးရှင်တွေကိုဟုတ်ကဲ့ကြမ်းကြမ်းမမချမ်းကြမ်းသာသာရှိကြပါစေလို့မြစ်တံပို့တော့ဟာဘယ်တော့မှာကကြင်ဒီလည်းမသိပါဘူးနောက်တစ်ခေါက်ကနေကိုမင်းသားတင်ရိုက်မင်းလေးလေးရေဟာရေမြစ်တံဆိုတာအလေးအနက်မရှိဘူးလေအသွားပြန်တော့ရှိပါလေဗျာဟုတ်ပါပါဗျာကိုကမြစ်တာပေးမှသူကမြစ်တာပေးမယ်သူကမြစ်တာပေးမှကိုကလည်းမြစ်တာပေးမှဟုတ်ဒါကြောင့်မလို့စောင်းသူစောင်းသားခြုံတော်ညာလဲနှွေးချင်မှနှွေးမယ်လုံချင်မှလုံချင်မယ်မြစ်တာခြုံမှလုံမှလေခင်ဗျာမြစ်တာဖြမ်းမှလမ်းပါလေလို့နော်မြစ်တာဆက်တော့စကြက်ကျဲတယ်ဟုတ်ကဲ့မြစ်တာပြည့်ရင်အသက်သင်ရတဲ့မှန်တယ်ခင်ဗျာမြစ်တာဆိုတော့ပို့လို့ရတယ်ဆိုပဲဟုတ်တယ်လေပေါ်လာခင်ဗျာပဲမင်းစီရောငါမြစ်တာကိုငါပြိုးဖက်ကလေးနဲ့ထုတ်ပြီးပို့လိုက်တာရောက်လားကျွန်တော်ငါပြောမှမဖြေတဲ့လို့မကြည့်ရသေးဘူးဟာဒါဆိုရောစိတ်တွေစားကုန်မယ်မြန်မြန်ပေးမြစ်တာဘဝစိတ်စားမလားဟိုအေးကဲကဲဒီဘက်ကပေးရှင်သေးစိတ်ဖို့တယ်ဟာဘာလို့ဟာစိတ်ဆူးလိုက်ညာလေဗျာဘာဖြစ်လို့စိတ်ဆူးလဲခင်ဗျာရောက်လာခနဲ့မနဲ့ခနဲ့စိတ်ဆူးနော်ခုစီမပြေဘူးဘာဖြစ်ပြန်လာကလေးရောခင်ဗျာရိုးသေးသေးလာတာပဲကိုးနေဆယ်နှစ်ပြီပြီခုချိန်ဒီဒီရွှေသွေးတစ်လုံးမထိတ်ကခေါ်စရာရှိဟောဗျာကလေးရှင်းမှာရွှေတွေမျိုးတွေရှိတယ်သိဘူးလားသားရဲ့မသိလို့ဘောသားမသိလို့ဘောဖေးရဲ့ကြောက်ပြပါဘောဖေးရွှေတွေမျိုးတွေတော့ပြောပါရစေပြောလိုက်ပြောလိုက်လက်ချုပ်ပြီးမှဟုတ်ကောက်ကောက်ကျွန်တော်လက်ချုပ်မှကျွန်တော်မှတ်လိုက်ပါမလို့ပါအေခွေးပိန်ညက်စီငတောင်းချက်ဖောင်းဘူတို့ထွညိုအေခဲထွေးသက်လာကြောမြတ်မော်ဒိတ်ပိန်အေကျေယူကျိန်မြတ်ကျိန်အောင်လုံးပေါင်းလုံးတက်လူပွေးလူတကကလာပေါက်စီမောင်းနီရွှေသွေးချစ်စရာလေးချစ်စရာလေးဟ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 ေ
ตาจ้าไล่ดาตะคู่တော့ရှိတယ်ဟိုရှေ့ဟာဖေးရွှေသေးရဲ့ဘွန်းနာမေတော့ตาမจ้าไล่ဘူးဒါမဲ့ตาနားထဲမှာซွဲနေရခုရှိသေးလားဘာလဲသိတာဖေးဘာလဲဟိုတော့ကတတိဥရွှေသေးဆိုတာဖေးနာဟုတ်ရှေ့စီရလဲဥရွှေသေးဟုတ်ရှေ့စီရလဲကိုရှိသေးရိုက်ကိုရဲ့တောက်လျှောက်ရှိနေတော့တိတ်တော့ကမရောက်တော့ပါဖေးရေးဖေးရေးအေးစိုင်းငန်းတာလို့စိုင်းငန်းတာလို့မပါစားဖေးဟုတ်ပါတယ်မြစ်တာပါခလေးရဟုတ်ကဲ
့ဘလို့စားပါအခွေလိုက်စားရင်ကောင်းမလားလုံးလုံးစင်းစားကိုချက်ဆွဲညတာထမ်းမေကြည့်မေလို့ Okay ပါကိုကြီးဒီတာဒီ channel ကြီးကနေထုတ်လို့နဲ့တပည့်ပန်တိုက်အစီအစဉ်မှာဇွဲမဟင်းဆိုတာ17ရောက်မြောက်ရှိလာပြီဟုတ်တယ်ဒါအကောင်းဆုံးပဲဟာကောင်းလာပြီလားလုတ်ပြီဘယ်ရှေ့တုန်းကလည်းအဲ့လိုပဲဟုတ်မင်းအရင်10ရောက်တုန်းကလည်းအဲ့ကလေးလာရိုက်တဲ့ကလေးတိုင်းမင်းအကောင်းဆုံးအကောင်းဆုံးနဲ့မင်းကလေးတွေနာအချိုရီဘူးညာညာတောင်းတာများပြီစတင်းဝါရောင်လေးမြန်တိုက်မလားဗောတားလေးစူးစမ်းမယ်နော်ကိုကြီးစူးစမ်းမယ်ဗျအေးဗျာဗျာကြီးဇွဲကြည့်မယ်ဆိုတာကြည့်မယ်ကြည့်မယ်ဆိုတာသူ့နာမည်မဟုတ်ဘူးသူ့နာမည်တော့တယောင်မင်းသမီးနာမည်ဟာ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 ကိုပူတုကိုပူတုမိုးလေသားလေပူတီဆိုလဲပူတီထိုးထိုးဆိုလဲထိုးထိုးဟုတ်လို့လားသားတို့နဲ့ဟိုငငယ်တော့ကဥရောငငယ်တော့တွေ့ကြတော့ထိုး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 အခုအသက်က18နှစ်ပြည့်တော့ပူတီလို့ပြောင်းလိုက်တာပူတီဟောသားမသိဘူးဟိုပူတီနဲ့ထိုးထိုးဘယ်ဟာခေါ်ရင်ကောင်းမလဲဆိုပြီးတော့ဟိုနှစ်မျိုးခေါ်လိုက်တာပူတုဆိုပူတုဒါလည်းကောင်းတာပဲနော်ဒါလေးသားလေးရဒိုးဒိုးဆိုတာမေးလိုက်တော့ဟုတ်ကဲ့ဒိုးဒိုးဆိုတာသူ18နှစ်မပြည့်ခင်ကဘူတာကြီးမှာကပိုင်းနိုင်တော့ကနာမည်ဩဘူတီဘူတာကြီးကနေပြီးဒီကိုလာလာဩဘူတာကြီးကနေအဲ့မှာရထားကြီးနဲ့လာတော့ကလာတော့ကတပည့်ချန်နဲ့ကိုစရောက်တဲ့နာမည်နာမည်ဩဘူချစ်ကပေးထားတဲ့ချစ်စနိုးနဲ့နာမည်သူက18နှစ်ပြည့်တာတိတ်မကြာသေးဘူးကြာသေးဘူးအနှစ်30ကျော်ပဲကြာသေးတယ်မြို့ကသူကရိုက်စင်နေလို့လည်းကဲပြောအတက်ကြီးဘူးဘာငဲကြောင်ဆောင်နေကိုရေကိုရေဟာလေတာရေချစ်မဲလို့ချစ်မဲချစ်ချင်တယ်တကယ်ချစ်တာလားတကယ်ချစ်တယ်တကယ်လားတကယ်တော့ကိုရေအဲ့လိုယောက်ျားချင်းလည်းမရှောင်ဘူးလားအဲ့ဒီကိစ္စဝါသနာပိုင်းမင်းမေးမှာငါတယောက်လုံးရှိတယ်ဆိုတော့ဘယ်တော့မှမမေ့နဲ့ကြားလားမလုံးနဲ့တော့ဖြတ်မရရင်ခဏဒါကြောင့်ဒီကောင်ဟိုတဲ့ဒါကြောင့်ဒီကောင်ဟိုတဲ့ချင်းဆိုဆိုနေတယ်မင်းဘာချင်းလဲပြောဘူးဒီဟိုတဲ့ချင်းဘာချင်းလဲပဲဘူးဒီလေလို့ခရမ်းဒီလေလို့ချစ်သေးမှဈေးဥမပေါ့တဲ့ဟုတ်သေးဥမပေါ့မလဲဒီဘက်ကကိုပေးကြည့်ညီလေးတငယ်ချင်းဟေးအမညီလေးတွေညီလေးပြီးတွဲတယ်တွဲတယ်ရင်းနှီးမှုကိုပြတာရင်းနှီးမှုကိုပြအသက်ရွယ်ကြတော့ကျွန်တော်ကကြီးတယ်ညီလေးပေါ့ဒါပေမဲ့တငယ်ချင်းလို့ဖြစ်တယ်ဩတငယ်ချင်းတွေမတွေ့တာလေကြာပြီကြာပါပြီခုနကမအောင်မတွေ့တာလေဘယ်နှစ်နှစ်ရှိမှပဲဇမဟင်းလေးကိုကြီးညီလေးစောင်းဝင်အိပ်ပြော်ရလားကိုကြီးရဲ့အိပ်မပြောပါဘူးဒီကိုလုံးကြီးများစောင်းဝင်အိပ်ပြော်ရလားကျွန်တော်ကစိုးရိမ်နေတာစောင်းမဝင်အိပ်မပြော်ပါဆိုလို့သူများပိန်သွားရင်ဒုက္ခဆိုပြီးသူကစားတယ်သူ့ရဲ့အားနဲ့ချက်ကအဲ့ထမင်းစားပြီးချီးမပါဘူးဟာကျွန်တော်ပိုင်ကိုချက်ကြီးကစားမှာမို့လို့အဲ့လိုမရောမူးလိုက်မသိတော့စားပြလိုက်ဟုတ်တယ်ဘယ်သူကရိုက်စစ်နေလို့မူးတဲ့ကြောင့်ထဲပြောရတယ်ဟောသားငါးတုံးလည်းကုန်တာပဲထမင်းကိုမချပြောင်းတယ်ဒါရေးဒါရေးကိုကြီးဒီဘက်ကဟိုးဟိုးကြော်တဲ့ကိုကြီးစမိုးကြော်လားလို့မဲစားလေးနဲ့စားဆက်တော့ဟိုးဟိုးကြော်တဲ့စမိုးကြော်ဟိုကြော်တဲ့စူးမှုကြော်ဟုတ်ကဲ့မဟုတ်ဘူးစာတသက်ရှိသေးတာဘယ်လိုရှိအောင်စူးမှုကြော်တဲ့စာတသက်ရှိသေးဟုတ်ကိုရဆိုင်မှာဘဲဥွေတာခေါင်းကယင်ပက်နာဘောဘီဝေချီပါခဲ့တာထမင်းကလုံမဲစာတွန်သေးဝမှာတော်ရေးများဖနဲ့တစ်ပတ်လူလူတာယာကြည်ပါကွာစီတော့ဘင်္ဂလားတောက်တဲ့ပလာတာစူးမှုကြော်မဲကွာအေးတဲ့အိမ်သာတော့ကိုထုံးတုံနေသေးတယ်လေးလေးလေးအမြဲကိုစူးမှုကြော်ဟိုဟိုကြော်တဲ့စူးမှုကြော်လို့ဘာလို့ခေါ်လဲသိလားဘာလို့ခေါ်လဲသိချင်လားသိချင်လားသိချင်လားလေမရနေအောင်ရန်တက်တာလေးတစ်ချံလုံးဟိုးကိုကြောခင်စိတ်စွာရအောင်သုံးမိုးကြောစိတ်စွာပါနဲ့ဒါချစ်လို့စားနော်ခင်နော်မာမေပြင်မဲ့ဘာအရာနဲ့ပဲနာမည်ကြီးကြီးအရေးကြီးတာနာမည်ကြီးတော့ဟုတ်ပါဗျာဟုတ်ပါဗျာဒါရေကဲလေးလေးရေနှစ်ပါးသွားဆိုတော့နှစ်ပါးသွားလေးနဲ့တူအောင်ကားမေဗျာဟုတ်တယ်ဒါရမေဒီရှင်တော်ကြီးပဲမိတ်ဆက်လို့မဖြစ်သေးဘူးဟုတ်ဗျာကျွန်တော်မင်းသမီးတွေကစိတ်ဆုံးပါဗောဟာကျွန်တော်မင်းသမီးတွေလည်းခေါ်အောင်မင်းဤဤဤရှင်ရှင်ကိုဇွဲရချင်မလားလို့
ชิเมลูกชิเมฮ่าซวยมาให้เลยเค้าเนี่ยชิอู้มาเว้ยล่ะชิมาป่ะไม่ยินจ้าชิอะยินเสยยกตรงอ่ะเลยเค้าเนี่ยชิเข้าดาเว้ยเนาะอ๋อถ้าตะเดียวหยอกบ่ลงงานบ่ไม่ติหลุไม่ดาบ่โอ้อะยินย้ายตัวเดวนะอ๋อนูเอ็งนี่บ่ผิดจ้ะรอบ่าดออะล่ะหยอกจ้าอะล่ะหยอกจ้าเตอะล่ะชิ้นแท้อ๋อนูอะล่ะชิตูโหดิวิลิ้นแท้วิลิ้นแท้ก็ลิ้นไงเอ้ยโยชิโยชิอะล่ะงเงินเอานะอ๋อเอ้พะยาพะยาหนองมัวสะไดสะไดเ
ပေါင်းစားစက်လင်ပေါင်းတထောင်နဲ့ဖင်ပေါင်းကြောင်ဖြစ်ရပါလို့ဤဖင်ပေါင်းကြောင်ရပါလာဗျာမင်ဖေးရလင်မောတော်မရကူကြားလူနဲ့မဆိုင်မှုလေရှင်ဘာမှမပြောပါဘူးလို့ပါကျမလင်မောရင်ကျမချောက်ရမှာပေါင်းရှင်ဘာမှမပေါ့နှုတ်ဆက်တာကိုအကြောင်းလေသင်းစားချစ်တာပြောပြမလဲဤအရိယတန်ဒီပဲကွာငါဥပုပ်ကျိုးတော့အားထောင်မယ်နားထောင်မယ်ခင်ဗျပြော သေးသာမေရေမြစ်တာချစ်တာကိုသေးရလေအချာချာတို့မရနေနဲ့ချီကိုရီလေးမောင်ရီနဲ့ပြောမျိုးပြီးတားတထောင်များတထောင်ရနေတော့ဟောရရအစ်တင်စားလေသူမေမကြောင်မင်းနဲ့သဘောထားကြီးကြီးနဲ့ခွန့်လို့မေမရကြီးဟောအမကြီးချစ်ပါရှင်အမကြီးချစ်ဖို့ ပါရီကြီးလေရပါမယားတထောင်ရှိရင်တော့ဇွမ်းမှန်ဟင်းကိုချစ်အောင်မှာချစ်အောင်မှာလားငါတို့ဆိုရင်တော့မချစ်ပါဘူးဘာလို့လဲမယားတထောင်ကိုယ်လေဘယ်တော့မှယောက်မမသိဘူးဟောစတိုင်းဆောင်ဆောင်လေးအဟုတ်တော့မယားတထောင်မယားတထောင်အာတထောင်အစင်းသားဘလူးဝင်မဲတဝင်းမကြောင်ပါဘူးရှင်ထူတယ်စေတနာသင်သားရဲ့အသင်မှာ ချစ်တာတွေမြစ်တာတွေသစ္စာတွေကိုတီတီတာတာလေးကြားရတော့ဗျာကျွန်တော်ရှင်နေမှာလေးဘူသူပတ်သာဘူသူပတ်သာနေကိုရောမျိုးတော်တာကြားလားဗာပြတော့ဇွဲမဟင်းကအဲအမလီမအီးတင်သာသူ့ကိုချစ်တော်တယ်သူ့ရင်ထဲမှာလေဘူသီပတ်ဘူသီပတ်ဘူသူပတ်သာဘူသူပတ်သာဘာရတာလဲရှင်မင်းသမီးတွေလို့နှစ်ပါးလောက်ကိုတင်ပြတာဟုတ်ကဲ့ဘယ်ပြောပြီးလေးယူခေါ့သွေးကျူတော့တင်းနေဟုတ်ကဲ့လေးယူပေါ့တင်းတရားနဲ့မိရွှ
နှစ်ဖက်လေးနန်းနေတော့မတော်ရာစောင့်ပြီးတော့မျက်လေးပြူလန်းကောင်းအသိလေးကောင်းအသိလေးအသိလေးကြီးမတော်ရာလေးကို50ဘုလောက်ရောင်းပါလားမတော်ရာလာဝယ်သိချင်းချင်းမင်းလို့မကြီးရဲ့ဒီဘက်ကမကြီးနော်မလန်ရေးဒီဘက်ကတော့ဇေယျပေါ့လာမယ်ဒီဘက်လာမယ်ဒီဘက်ကဇေယျပေါ့ပြီးဟိုဘက်ကဇေယျချစ်ရလားလို့မကြီးချစ်ရလားချစ်မှာပါလို့ဘယ်လောက်တောင်ချစ်တာလို့ပြောပါဦးဗျာဘယ်လောက်တောင်ချစ်လဲဆိုတော့တမှုတွေကလူပင်လေပြင်းကျဲပင်လေပြင်းကျဲမှာပင်လေပြင်းရမကျဲဘူးလားကျဲတာဟုတ်လူပဲလိုင်းရှဲအလေကောင်ကိုတက်ပြောအလုတ်ကိစ္စနဲ့လှုပ်တာတော့အကိုကသဘောထားမနှုတ်တတ်ဘူးအမနော်ကျမဖေးကြီးသူကဟဲ့ကျမဖေးတဲ့ရေးမေဖေးကြီးအလောက်တဏီကံပြီးတနာယူနေတာချစ်မှာပေါ့ကိုကိုစိုင်းတကယ်ချစ်မှာလားချစ်မှာပေါ့တကယ်လားတကယ်ပေါ့ဟွန်းတကယ်ချစ်မယ်လဲပြောပြီးတော့လက်ဖေးမှာတောက်တယ်သူ့ကြီးတောက်တာတောက်ဘယ်တော့မှလည်းမတိုက်ဘူးရှေ့ရမင်းသမီးကတချင်းလေးနဲ့ဆိုဆိုသမီးလေးကတချင်းလေးနဲ့ပြန်ဆိုလေဟုတ်ကဲ့ဘလို့ဆိုမှာတော့ငယ်ရုံနေမြာဟာကြီးတဲ့ငကြီးလာကြကဲလေးလို့ရေးဟေးဒီတစ်ခါကြရင်တားတော့စကားကြီးပဲပြောနေလို့မဖြစ်ဘူးဗျာတော့ပြစ်သွားလေးကိုပြရမှာဟုတ်ဗျာနော်ကြည့်မယ်ဗျကဲဒီတစ်ခါကြရင်တားရဲ့ဘဝအကြောင်းလေးကိုနေလေးတစ်ပုံရေးထုတ်ထားတယ်ဗျာဘယ်လိုများပါလဲအဲတီးစီယာစံမတူနိုင်မင်းဆိုတာရေးပေးပြီးတော့ဟုတ်ကဲ့ရွာသားကြောင့်မဟာရန်ကုန်ကိုကောင်းဆက်ကတီးခတ်ပြီးမှာကြည့်နေလို့ရတီးလို့ပါလေခင်ဗျာလာပြီဗျာစီမဲကလေးဘဝရေကစပြူလာဝါဒနာပြီးစားပါတွင်တင်ငါပြီးနေဆရာမြတ်ရဲ့စေနာစိတ်တကြရင်ကလိုက်ချင်တာကလေးဘဝရေကစပြူလာဝါဒနာပြီးစားပါတွင်တင်ငါပြီးနေဆရာမြတ်ရဲ့စေနာစိတ်တကြရင်ကလိုက်ချင်တာငငယ်တော့ကအမှုပညာရက်ွက်ထင်းမှာကထိန်ဝဲကြောင်းဝဲဆုံးစွာကဲ့ရင်လာငငယ်တော့ကအမှုပညာရက်ွက်ထင်းမှာ
ကထိန်မွေးကြောင့်မင်းညာလေကာကေရာအဖေနဲ့အမေတွေလက်ကုတ်တန်ညာမှာဘယ်ဟာကျွန်တော်ဘဝတင်းအလာတင်းကျွန်းဟဲ့လာပြီရောမင်းသားလေးဇွဲမဟိတ်နဲ့ရွာသားကြီးရေကိုကောင်းဆက်ဆိုပါလား ကျွန်တော်ဆိုတာကဟုတ်ပြီကျွန်တော်ရောမင်းသားလေးဆွဲမဟိမှာခင်ဗျာဟုတ်ကဲ့တပင်းပညာတပင်မျိုးမရှိပါဘူးခင်ဗျာဟုတ်ကဲ့တမီးပေါ့တယောက်ထုံးပေါ့တားလေကျွန်တော်အမှုပညာကိုဘယ်လောက်ထိဘယ်အရွယ်ကတည်းကထိဝါသနာပါခဲ့တယ်လဲဆိုရင်လေဟုတ်ပါဘူးတားလေကျွန်တော်ဘူးစုခရဲ့နှစ်တန်းသုံးတန်းအရွယ်ကပေါ့ဗျာအော်နော်ကျွန်တော်တို့မှဒီလိုလှပတဲ့ကြော်ရှင်းတဲ့မင်းသားတောင်ရှိဆိုတာလေ
တစ်ပင်ကတရရွက်ကလေးကိုခုခုဒုတ်ကလေးနဲ့တီးတီးတီးပြီးတော့ခေါင်းမောင်းလေးလှုပ်လှုပ်တောင်ရှိကိုကြားလေအဖေအိယာခင်းထားတဲ့အိယာခင်းကြီးကိုယူယူဆောင်ပတ်ဆောင်ပတ်ဆောင်ပတ်ပြီးတော့ကတ်ဩဆောင်ပတ်ကြီးနဲ့ဗောဆောင်ပတ်ကြီးနဲ့ဩချုံနဲ့ဆောင်ချုံနဲ့ဆောင်ကိုပတ်တာအဲ့ဆောင်ကြီးကိုပတ်တာလားဟုတ်ကဲ့ဝါသနာပါရာမင်းသားဖြစ်လာဖို့ဖြစ်လာနေကိုဇွဲမဟင်းရရှင်းပြသွားတာဟုတ်ကဲ့တရရွယ်လေးတစ်ခုကျိုးလေးနဲ့သီးသီးတားလို့ပဲမင်းသားဝါသနာပါရာကိုပေါ်လာကိုပေါ်လာဟုတ်ကဲ့ပါလေတော်သူလည်းဝေးဆန်ခေါင်းပြရတယ်လေနေတာကလေးကွာမှနေတာဟာလာတော့၃ကွာအဲ့အတော့ကွာလားအဲ့မင်းသုံးသုံးမဲခွာတာတော့ငါတို့လောက်ဒုက္ခရောက်နေလေးတာခွာလိုက်လို့ငါဘွားရယူတွတ်တော်လေအဲ့တော့အဲ့သုံးကွာမှနေပြီးတော့အဲ့လိုတိရွက်လေးတွေလိုက်ခုခုတာပြီးတော့ကျိုးလေးနဲ့သီးသီးအပြီးတော့တောင်ရှည်လိုက်ရှာအပဲဆောင်းနေရောပတ်သီးသီးဟွာလဲကုန်ပတ်ပတ်တာဗောအကုန်လုံးပတ်ပြီးတော့မှသူကခလေးတွေကိုပေးကြည့်တော့ပေးပြီးတော့အတော့ဖွေးခေါ်ခေါ်ွားတာအာခဲနဲ့လို့မကြည့်ခိုင်းဘူးမကြည့်ခိုင်းဘူးဒါကိုပြောပြတကယ်ပြောတာပါဇွမ်းမဟိမင်းသားဖြစ်မယ်ဆိုတော့အစကနေပေါ်လာတီးပြီးသားတီးပြီးသားသူ့မိမိနဲ့ပေါ်ပေါ်နဲ့ကတငယ်ချင်းနေအော်ငယ်တငယ်ချင်းနေမလေးငယ်ငယ်လေးကနေအမလေးအမေရင်ဝင်နေကနေအမလေးချူမိုင်မိုင်ကတာအော်အဲ့ကနေကသူ့အမေတောင်ပြောလိုက်လေဟဲ့တငယ်ချင်းလို့နင်းသားလေးမင်းသားဖြစ်မှနေမှာလို့အဲသူကမျိုးမရှိပါဘူးဟဲ့တဲ့ဒါပေမဲ့ဇွမ်းမဟိလေးကငယ်ငယ်ကနေကသူကချူမိုင်မိုင်ကတာဇာတိပြတာตาซานี่จะปะเนี่ยลิอ้อปอลาโลลูชินอဖြစ်มั้ยဆိုတော့ပြောเสียမလို့ဘူးလို့အကြောင်းမှာဆိုအကြောင်းစာကိုလိုက်ပြီးမလေ့လာဘူးဟိုလူကိုยีအောင်စာဒီလူကိုยีအောင်လိုက်အဲဇာတိပြတာလူชินอဖြစ်လာတာဇာတိပြတာဇာတိဆိုတော့ပြတယ်เนาะမလေးကိုရွှေသွေးပြောซันตุมาลีဇာတိပြပြောပြไอ้ซันငငယ်ကနေကตุตุมาลีอ่ะလीกษาတာတော့မင်းဘာကြီးกษาတယ်မှတ်တူဘာကြီးလင်ငင်နေကြီးတို့လင်ခိုးကြီးတို့กษาတာခုเยဖန်းတော့ပြီလीกระดงต้มถ่าလိုက်อ่ะတိတ်တိ
ลูกลุกตาไปดําไม่ลุไม่ตัวเฮ้ยปอกแกยะเกลิเลเลด้วยสาติอ่ะเปียดาโอเคดาเนี่ยไม่กะติบ่เปียไม่ทําไมจิเว้นทําไมอินญีลิจิกระทองนี่น่ะไม่ลาอูล่ะแล้วสาติอ่ะเมียไปมึงเว้นทําไมอินญีกระทองนี่น่ะไม่ลาอูล่ะลาเฮ้ยจนเรามาเอาลูกกระทองนี่มาไม่ใช่หรอบะลุเลุดอกทีไล่กะอีลุลุดอกเอ็งอ่ะวินเตยมากะถ่ายเตยอ่ะโชโชคาจาเดียวโทโทพี่รอดีกระทองนี้ติดต่อเอ็งญีเลียไม่อยากจ่อเลยพี่ตัว บลาวดิโซราซอนตีหวอตะจาลงนี่ซีดุ๊กดิเวยักกวดเทียกะลีดิบ่เปียจนเราเนี่ยไม่ซวยตังเงินจริงๆนี่ไม่ทนแล้วอ่าลงอ่ะขออกูเปียไปอากายบ่เปียไปเปียไปซุบิ่แล้วอ่าไอ้หลอซีเอานะเอาทีวาซะมาเฮ้ยกานี่พี่มาจนเราก็ยัดแท้มาลิพยาเวจ้าเวไลน์ชอกกะเลยเล้มามากะทอลาจีบ่มากะกระเด่มามากะเลยเปียไอ้กานี่ตะสินจนเราอะกูฮ้ออะกูตะเบมหาสินเนาะก็โลเชนเนกี้เนี่ยตะเบมปันได้ซีซินมายักกูกินยาบาครับเนี่ย ดีโลโก้ฮล่ะเอ้ยเจ้าตามหมู่บ่อยูทูบเขตาสุดรอดคู่รอดฮล่ะทีมบ่อรอดสินเอาก้าวตัวไปโจตามหมู่บ่อยูทูบตะเพิ่นบันไดเนี่ยหน้าบ้านแม่นาผิดตะเล่ผิดล่ะครับคลีดิโกตรงจะลงไปพี่รอเป็ดค้านเด้อเอาเด้อช่วยမျိုးแน่ลูกปอลาเมนาตรงอ่ะตู้ช่วยမျိုးดิจี้นี่ดาตะไส้โซโลชิมาดอยเดียวเป็ดชิดาปอลาตะบုတ်โซไลตะตုတ်เปลี่ยนไลปอลาตะบုတ်โซไลตะตုတ်เปลี่ยนไลเปลี่ยนน่ะเว้ยนอกซ้อดอยอ่ะรอชี
တပင်မဟာစင်တော့ကောက်လို့လာပြီလာပြီတပင်မဟာစင်တော့ကောက်လို့ဟဲ့ကောက်လေရောမင်းသားလေရောမင်းသားရောမင်းသားလေဆွဲမန်ဆွဲမန်ဟင်းဆွဲမန်ဟင်းဆွဲမန်ဟင်းဝါI'm not sure if you're not here.